မင်္ဂလာပါလို့နှုတ်ခွန်းဆက်ပါတယ်ဖျားသခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်ကျွန်တော်ကျေးဇူးတော်ကြောင့်2024ခုနှစ် January လ22ရက်နေ့တို့ဖျားသခင်ပို့ဆောင်ပါတယ်ပို့ဆောင်တော်မူသောဖျားရှင်ကိုအထူးပဲကျေးဇူးတင်သလိုနေ့အစဉ်တိုင်းကြည့်ရှုခွန်အားယူတဲ့ဓမ္မပရိသတ်အားလုံးပေါ်၌ငြိမ်သက်ခြင်းနဲ့ရှင်နဲ့ကောင်းကြီးမင်္ဂလာယေရှုခရစ်တော်ဖျားထံတော်ပါမှတက်ရောက်ပါစေကြောင်းဆုမွန်ကောင်းတောင်းလိုပါတယ်နှုတ်ခွတ်တော်တော်ဆက်ကပ်ကြပါစို့အဖတ်ထရဖျားကျေးဇူးတင်ပါတယ်လူကိုဖန်ဆင်းပြီးလူသားကိုချစ်တဲ့ဖျားအသက်ရှင်တဲ့ထာဝရဖျားကိုကျွန်တော်ကိုးကွယ်ရလို့ကျေးဇူးတင်တယ်ကိုရော့ကိုယုံကြည်သောသူတို့ကိုရော့ပြင်ဆင်ပြီးတဲ့လှပတဲ့အနာဂတ်တွေရှိကြောင်းတမန်ချမ်းစာအဖြစ်ကျွန်တော်အစဉ်မြဲတွေ့မြင်ရလို့လည်းကျေးဇူးတင်ပါတယ်ဒီနေ့လည်းတဖန်ချရမယ့်တရားစကားများတိဆောက်เสียဖြစ်စေပါကျေးဇူးသူအားလုံးမှာမတူညီတဲ့အခက်အခဲရှိနိုင်တယ်သို့တော်ညာလေတူညီတဲ့ယုံကြည်ခြင်းနဲ့ကိုယ်ဝယ်ပြီးနားထောင်ခြင်းကြောင့်ထိုအခက်ခဲတွေအားလုံးနဲ့ကလွတ်မြောက်တဲ့ကောင်းချီးပေးတော်မူပါကျွန်တော်ပြောတာထက်ကိုရောပြောခြင်းသာဖြစ်စေပါသခင်ယေရှုနာမအားဖြင့်ဆုတောင်းရက်ကြည့်ရှုသူအားလုံးကိုကောင်းချီးပေးခဲ့ဝေငှပါရယ်ဖျာအာမင်ဖျာသခင်ရဲ့ခြေစတော်ကိုချီးမွမ်းပါရယ်ကျွန်တော်ယုံကြည်ခြင်းအားဖြင့်ရရှိမိအရာခုနှစ်ခုအဲကျွန်တော်ဒီကောင်းစဉ်ကိုလေ့လာနေပါရယ်အဲ့တော့ချမ်းစာထဲမှာဒီယုံကြည်ခြင်းရှိတော်သူရဲ့အသက်တာမှာသူရမယ့်အချက်ခုနှစ်ချက်ရှိပါတယ်ဒါကိုကျွန်တော်တကယ့်ကိုတစ်ခုစီပေါ့စင်ကြင်ခွန်အားယူပြီးတော့ဝင်ငှနေတာဒီကနေ့ဆို၅ခုမြောက်ရောက်ပြီဖြစ်ပါတယ်နံပါတ်1သင်ဟာယုံကြည်ခြင်းရှိရင်စိုးရင်ပူပန်မှုတွေတဲကလွတ်မြောက်ခြင်းရှိတယ်မဿဲခန်းကြီး6နဲ့30-34ထိဖိုင်ကျွန်တော်တွေ့ရမှာဖြစ်တယ်ဒါကြောင့်အများကြီးနားထောင်ခဲ့ပြီနော်နဲ့ယုံကြည်ခြင်းရှိတဲ့သူရဲ့အသက်တာခရစ်တော်ကျွန်တော်နဲ့အတူရှိကြောင်းသိရတယ်။သင်ထားယုံကြည်ခြင်းရှိရင်ခရစ်တော်သင်နဲ့အတူရှိနေတယ်ဆိုတာတွေ့ရတယ်။ဘောသင်ယုံတဲ့ယေရှုခရစ်တော်သင်နဲ့အတူရှိနေဘောသင်ရဲ့ယုံကြည်ခြင်းကြောင့်ဖြစ်။အဲ့ဒါ Ephesians အခန်းကြီး3အငယ်18ကိုကျွန်တော်ဖတ်ရင်အဲ့မှာတွေ့ရမှာဖြစ်တယ်။ဒီကနေ့ကတော့နောက်နံပါတ်3နံပါတ်3ကတော့ယုံကြည်ခြင်းအပြင်လောကကိုအောင်တယ်တယောခန်းကြီးကငယ်လေးကိုဖိုင်ချတွေ့ရမယ်အဲ့တော့ကျွန်တော်တတ်တာမှာကျွန်တော်ယုံကြည်ခြင်းရှိရင်လောကကိုအောင်တယ်အခြားຢာတွေနဲ့လောကကိုမအောင်နိုင်ဘေးရာအပြင်အောင်တယ်ယုံကြည်ခြင်းအပြင်ဘုသူကိုယုံရင်လေသခင်ယေရှုခရစ်တော်ကဖခင်သားဆိုတာကျွေးမဲ့ယုံကြည်တဲ့သူကလောကကိုအောင်ပါတယ်ဒါကိုလည်းကျွန်တော်အများကြီးနားထောင်ခဲ့ပြီဖြစ်ပါတယ်နောက်နံပါတ်4ယုံကြည်ခြင်းအားဖြင့်ဘုရားသခင်တကူတော်သည်ကျွန်ုပ်တို့ကိုစောင့်ထိန်တော်မူကြောင်းဘုရားသခင်ရဲ့တကူတော်ဟာကျွန်တို့ကိုစောင့်ထိန်နေတယ်ဆိုတာကျွန်တော်ယုံကြည်ခြင်းအားဖြင့်ကျွန်တော်တွေ့မြင်ရတာဖြစ်တယ်။ဒါကြောင့်ဘဝရဲ့နေ့ရက်စဉ်တိုင်းမှာကျွန်တော်ယုံကြည်ခြင်းရှိရဲ့ဘုရားသခင်ရဲ့တကူတော်ဟာကျွန်တော်ကိုစောင့်ထိန်နေတယ်ဆိုတာကိုအဲကျွန်တော်စင်ကြင်ခေါ်အားယူဖို့ဖြစ်ပါတယ်။တော့သင်၌ယုံကြည်ခြင်းရှိရဲ့ဖျားရဲ့တကူတော်ကတင့်ကိုအစင်မြဲစောင့်ထိန်နေမယ်ဆိုတာကိုတစ်ပေတက်ငားမှာဖိုင်တွေ့ရမယ်ရှင်ပေတုဩရစပထမဆုံးခန်းကြီးတက်အငယ်ငားကိုဖိုင်ရင်ကျွန်တော်အဲ့ဒါတွေ့ရမှာဖြစ်ပါလေနောက်တစ်ခုကတော့ဒီကနေ့ကျွန်တော်လေ့လာမယ်နံပါတ်5ယုံကြည်ခြင်းအပြင်တန်တရားကင်းလွတ်လျက်အသက်ရှင်နိုင်တယ်ကျွန်တော်ဖျားကိုယုံရင်တဲ့ကျောင်းမှာတန်တရားမရှိတော့တကယ်ဘုရားကိုကျွေးမဲ့ယုံတဲ့သူရဲ့အသက်တာပါတန်တရားမရှိတော့ကျောင်းကျန်တော့တန်တရားကင်းပြီးတော့အသက်ရှင်ခြင်းခွင့်တော့သူရှိလာတယ်ဘယ်ရာအဖြစ်နဲ့ငွေအဖြစ်စီးစိမ်ရာထူးအဖြစ်မဟုတ်ဘူးယုံကြည်ခြင်းအဖြစ်တန်တရားကင်းပြီးအသက်ရှင်နိုင်တယ်မာသကန်ကြီး30-33ထိဖတ်ကျွန်တော်မှာတွေ့ရမယ်တကယ်ရှုခရစ်တော်ကအိုင်ပေါ်မှာဆက်တော်ဖြန့်ပြီးတော့ဆက်တော်ဖြန့်ပြီးလျှောက်တယ်ဆိုတာရေပေါ်မှာလမ်းလျှောက်တယ်သခင်ရှုခရစ်တော်။ဘာကြောင့်သခင်ရှုခရစ်တော်ရေပေါ်မှာလမ်းလျှောက်လဲဆိုတာသခင်ရှုခရစ်တော်ဖခင်ဖြစ်တယ်။တောင်ဖခင်ဖြစ်တဲ့ကြောင့်ဆိုတာခတ်သိမ်းသောအရာတတ်နိုင်တယ်။မဖြစ်နိုင်တဲ့အရာဖြစ်အောင်သူလုပ်ပေးနိုင်တယ်။ဒါကြောင့်ဒီရေပေါ်မှာလမ်းလျှောက်တယ်ဆိုတာလူသားတယောက်နေလဲဆိုဘလို့မှမဖြစ်လူတယောက်နေလည်းမဖြစ်နိုင်။ဒါပေမဲ့သခင်ရှုခရစ်တော်ကဖခင်သားဖြစ်တဲ့ကြောင့်သူရေပေါ်မှာလမ်းလျှောက်နိုင်။အောင်နားလည်အောင်ပြောရင်တော့တခိရှုခရစ်တော်မတတ်နိုင်တဲ့အရာဘာမှမရှိဘူး။တော့တခိရှုခရစ်တော်ဖျားသားလို့အကျွမ်းမဲ့ယုံတဲ့သူလေသူ့အတူတတ်နိုင်ခြင်းကပါလာတယ်။သူ့အဖြစ်မို့တခိရှု
အားဖြင့်လာရတာဖြစ်တယ်အခုလေဒီရေပေါ်မှာလမ်းလျှောက်တာ ਉਹ တပည့်တော်တွေကတွေ့တဲ့အခါမှာသူတို့သခင်ယေရှုကိုထင်အောင်ထင်မှားတွေလျှောက်ပြောတယ်အမြင်တွေမှားပြီးပြောမိတယ်ဘာကြောင့်လဲဆိုတော့သူတို့ယုံကြည်ခြင်းအားနဲ့လို့အဘုံမှာယုံကြည်ခြင်းအားနဲ့ဖခင်ကိုထင်အောင်ထင်မှားပြောတတ်တယ်ဆိုတာကိုအဲ့တော့တွေ့ရတယ်တော်ဒီကနေ့တဲ့တတမှာတဲ့အချားရာတွေအားနေတာထက်ယုံကြည်ခြင်းအားမနေမိဖို့လိုတယ်ယုံကြည်ခြင်းအားနေရင်ပြောကြရတယ်လျှောက်ပြောတာထင်အောင်ထင်မှားတွေလျှောက်ပြောတာအမြင်တွေမရှင်းတော့အပြောတွေကမဟုတ်တော့ဘာလို့လဲဆိုတော့ယုံကြည်ခြင်းမရှိဘူးတော့ဒီအိမ်ပေါ်မှာဆက်တော်ဖြတ်မိသခင်ရှုရေပေါ်လမ်းလျှောက်တာကိုတပည့်တော်တွေကကြည့်ပြီးဖုတ်တဆီဆိုပြီးလွယ်မားစွာဆွဆွေးခဲ့အဲ့ဒီမှာပဲသခင်ယေရှုကဒီတပည့်တော်တွေကိုလှမ်းပြောတာဟာငါပင်ဖြစ်တယ်အဲ့ဒီကြမှာသူသခင်ယေရှုမှာသွားသိအော်ဒီရောက်ကြည့်ကြံဖြစ်သူတို့ပြောတဲ့စကားမှာဟိုကလွဲတဲ့စကားတွေဖြစ်ဘာကြောင့်လဲသူသခင်ယေရှုခရစ်တော်မယုံတဲ့ကြောင့်မယုံတဲ့သူကအလွဲပြောတတ်တယ်ပြန်ပြောမယ်မယုံတဲ့သူကအလွဲပြောတယ်ဘာသူတို့ယုံမှမယုံဘာသခင်ယေရှုခရစ်တော်ကတကူးချင်းတကူးကြီးတဲ့ဘုရားဖခင်သားဆိုတော့မယုံလို့ဝါတာတာတွေဖြစ်ပြီးပြောကြံတွေလျှောက်ပြောတာတော့ယုံကြည်တဲ့သူကအလွဲမပြောယုံကြည်တဲ့သူကသူယုံတဲ့ဖခင်ရဲ့တကူတော်နဲ့သူယုံတဲ့ဖခင်ဘာလုံနိုင်လဲအတိအကျသူပြောတယ်ဖခင်နာမဘုန်းကြီးပါစေတော့ဒီနေ့ကျွန်တော်တို့ကယုံကြည်သောသူဖြစ်ရယုံသောသူတောက်ခုလေးတို့အလွဲပြောတယ်ယုံကြည်ခြင်းအားနဲ့လို့အော်တပည့်တော်တွေသခင်ရှုကဲငါပင်ဖြစ်တယ်ဆိုအဲ့ကြောင့်မှသူတို့ငြိမ်သက်ခြင်းရတော်ဒီယောက်ကြည့်ကြပြန်သခင်ရှုမှန်သိလာတဲ့အခါတော့ငြိမ်သက်ခြင်းပြန်ရသူတို့အတွေးတွေနဲ့သူတို့အမြင်တွေနဲ့သူတို့ယုံကြည်ခြင်းအားနေပြီးပြောတော့အလွေးတွေဖြစ်တော့တကယ်ကျွန်တော်ရဲ့အတွေးကျွန်တော်အမြင်ကျွန်တော်ယုံကြည်ခြင်းအားနေပြီးသွားပြောလို့မရအောင်အဲ့ဒါလွဲကုန်ကျွန်တော်ကယေရှုပြောစီလို့တဲ့စကားပဲပြောမှတမန်တော်အစ်စ်ဖြစ်တာတော့ဒီကျမ်းစာတိုင်းပြောတာအခုလည်းယေရှုကပြောတယ်ငါပင်ဖြစ်တယ်ဆိုတော့ဟာသူတို့ယေရှုမှန်သိတော့ပြန်ငြိမ်သက်ခြင်းရအဲ့ချိန်မှာပဲပေတရုကအကူရောတဲ့ကိုရောမှိုင်းကျွန်တော်တဲ့ရေပေါ်မှာလမ်းလျှောက်ပြစီတဲ့ပေါ်တကြီးဆိုရေပေါ်မှာလမ်းလျှောက်လာတော့ဟာကိုရောမှိုင်းကျွန်တော်လည်းရေပေါ်လမ်းလျှောက်ချင်တယ်ဒီတပည့်တော်တွေအားလုံးနဲ့မှာဒီလိုရေပေါ်လမ်းလျှောက်ချင်တယ်လို့တောင်းဆိုတာပေတရုပြောက်ပဲရှိအော်ဒီယိုချစ်ချင်အောင်ဖြင့်ပေတရုရဲ့အသက်တာလေတော်တော်ထူးခြားတယ်အခုကျွန်တော်ဒါမဿဲခန်းကြီး14ငွေ30 33အခုကျွန်တော်ဒီလာမယ့်ကျမ်းပိုက်ကိုမဖတ်ခင်သူ့ရဲ့နောက်ခံသမိုင်းလေးအဲ့အဖြစ်ပြက်ကိုနည်းနည်းရှင်းပြနေတယ်ရှင်းပြပြီးသင်နားထောင်ပြီးဒီရောက်နားထောင်ပြီးဖတ်လိုက်ပို့နားလေတော့မယ်ပို့ရှင်းတော့မယ်ဒါကျတော့အားလုံးတော့ကြားဘူးတယ်ဒါပေမဲ့အဲ့ထက်မှအရေးကြီးတဲ့အနှစ်သာရတွေရှိတယ်ဒါကိုပြောပြချင်တာတော့ဗီဒီယိုရုံကြည့်ကြရတော့ထူးခြားတယ်တပြိုင်တည်းမတူတပြိုင်တည်း all the key shoot ရေပေါ်လမ်းလျှောက်နိုင်နေဆိုတာဒီတပည့်တော်တွေကသိတဲ့အခါမှာအသွေးသဘောပေါက်ပြီးငြိမ့်တယ် all the key shoot ပဲလျှောက်နိုင်မှာငါတို့လျှောက်နိုင်မှာမဟုတ်ဘူးဆိုတဲ့အတွေးကလည်းထက်ရှိသေးတယ်ယုံတော့ယုံတယ်အကျွေးမှမဟုတ်သေးဘူးတောင်းတော့တယောက်ကဟာကိုရောကျွန်တော်လည်းကိုရောလိုမျိုးလက်လျှောက်ခွင့်ပေးပါလို့ပြောပြီးထားလျှောက်အောင်ပါအကုန်လုံးဒါပေမဲ့အကုန်ထားမလျှောက်တကယ်ရှိုးတကယ်အကျွေးမဲ့ယုံနေပေတူကပဲလှမ်းပြောတာကိုရောကိုရောမှန်ကျွန်တော်ရေပေါ်လျှောက်ပြရစီတဲ့လာခဲ့လာခြင်းနဲ့ဆိုတော့တကယ်ရှော့ပါပြောတယ်လာခဲ့လို့အဲ့ချိန်မှာပေတူကတကယ်ရှိုးကြည့်ပြီးတော့လျှောက်တယ်ကဒီရေပေါ်မှာရှောက်နေတဲ့ပေတရုချက်လန်းနေအောင်ဖြောင်းနေတယ်နားလည်အောင်ပြောရင်တော့သခင်ယေရှုကြည့်တဲ့အခါမှာရေပေါ်သူရှောက်နေဆိုတော့သူမိသွားတာပြောပြောမယ်ရေပေါ်ရှောက်နေအောင်မိသွားတာမဖြစ်နိုင်ဘူးဆိုတဲ့အရာတွေ तू ကမိသွားလို့အဆင်ပြေနေတာဒီချက်ရေးကြည့်တယ်ပြောပြောမယ်သခင်ယေရှု तू ကြည့်ရှောက်တဲ့အခါ तू မဖြစ်နိုင်ဘူးလို့ထင်ထားတဲ့အရာတွေကမိသွားလို့အဆင်ပြေနေတာအဲ့ဒီကနေ့ကျွန်တော်လည်းဘာကိုကြည့်လဲကျွန်တော်လောကကြီးကိုကြည့်ရင်တော့အာမဖြစ်နိုင်ဘူးဟာရမှာမဟုတ်ဖြစ်မှာမဟုတ်ဒါတွေပဲမြင်ရမှာဒါပေမဲ့ကျွန်တော်သခင်ရှုတကယ်ကြည့်ဟုတ်တယ်မဖြစ်နိုင်ဘူးလို့ထင်တဲ့အရာတွေကမိသွားတာလားဘာလို့အဖြစ်သခင်ယေရှုအဖြစ်နောက်ဒီကနေ့ online ကြည့်တဲ့ချက်တော်ညီကိုမောင်းမှများအားပေးချက်သင်အချိမှမှသင်ခြေလမ်းနေရာမှန်လာလိမ့်သင်ခြေလမ်းမှမှတန်ပန်းနိုင်ရောက်ပြန်ပြောမယ်သင်အကြည့်မှန်မှခြေလမ်းမှန်မယ်ခြေလမ်းမှန်မှပန်းနိုင်ရောက်အကြည့်မှားရင်ခြေလမ်းမှားတယ်ခြေလမ်းမှားရင်ပန်းနိုင်မရောက်ရှိတဲ့နေရာမှာပြုတ်ကြတ
တောင်ကျော်ကြည့်မှာဘုရားကြီးကတခီရှုကြည့်တောင်ကုလည်းကြည့်တခီရှုသူကြည့်လျှောက်တော့သူ့ရဲ့မဖြစ်နိုင်ခြင်းဆိုတဲ့ရေပေါ်လျှောက်နေတဲ့ကိစ္စတွေသူမေ့တောင်လည်းဆိုတခီရှုကြည့်တဲ့အခါတခီရှုကတကူတော့သူ့အထင်းမှာခံစားနေရတောင်ကင်းတခီရှုကြည့်တဲ့သူရဲ့အသက်ထာမှာမဖြစ်နိုင်ဘူးမရဘူးမတက်နိုင်ဘူးဆိုတော့မရှိဘူးတခီရှုတကူတော့ရဲ့တက်တယ်သူခံစားရတယ်တော့ယုံကြည်ခြင်းအဖြစ်တန်လျက်ကင်းလို့ယူအသက်ရှင်နိုင်သည်ဆိုအဲ့ဒါကိုပြောတာသူယုံကြည်ခြင်းရှိကမှသူမှတန်လျက်မရှိတော့သူမဖြစ်နိုင်ဘူးဆိုတော့ရေပေါ်လျှောက်တဲ့ကိစ္စကသူမိရောအကုန်လုံးတော့ဒီတမငါဒီအချက်ရေးကြည့်တယ်တော့ပေတရုယေရှုကြည့်လျှောက်တဲ့ခါမှာတန်လျက်မရှိတော့မဖြစ်နိုင်တဲ့ကိစ္စတွေမိပြီးသူလှမ်းနေတဲ့ခြေလှမ်းတွေကဖြောင်းနေရေပေါ်မှာလျှောက်နေတာနော်လွယ်လို့မလွယ်ဘူးဒီကိစ္စဒါသခင်ရှုကြည့်လျှောက်လို့ဒီလမ်းဖြောင်းနေနာမည်အောင်ပြောရင်တော့ပေတရုရဲ့အောက်မှာအဲ့ဒီရေပြင်ကြီးကအဲ့ပေတရုခြေထောက်ရက်လို့ရအောင်သူရဲ့ခြေထောက်အောက်မှာတင်းနေတာရေပြင်ကြီးကတကယ်ရေဆိုပျော့တယ်နင်းလိုက်တာနဲ့ပလုံးဆိုမြုပ်သွားတာဒါပေမဲ့ယေရှုကြည့်တဲ့သူရဲ့အသက်တာမှာမမြုပ်ဘူးပြအဲ့ရေကတင်းနေတာအဲ့နေရာလေးကမသိပေတရုခြေထောက်အောက်မှာပဲအုတ်ခဲတွေလိုက်ခံထားပြီးသလိုမျိုးခံစားနေရဒီသဘောမျိုးဒီလိုရမှဖြစ်နိုင်ဘာဖြစ်ယုံကြည်ခြင်းအဖြစ်ခံစားရတာဒီလောကကြီးကလည်းတင်ဒီတိုင်းရှောက်ကြည့်ပလုံးဆိုမြုပ်သွားမှာဒါပေမဲ့တကယ်ရှုဒီတိုင်းတင်နေ့တိုင်းကြည့်ပြီးရှောက်မမြုပ်ပဲတင်ခြေလမ်းအောက်မှာဟောတင်းနေတဲ့အရာဝတ္ထုတစ်ခုကိုတကယ်ရှုကခံပြီးထားမှာဘုရားနာမဘုန်းကြီးပါစေတော့ပြီးတော့မမြုပ်တာအဲ့ဒါပေါ့သူခြေအောက်မှာတင်းနေတဲ့အရာတစ်ခုကခံတယ်ဘာလို့တကယ်ရှုတကူတော့ကြောင့်အဲ့ချိန်မှာလူတယောက်ယောက်ကအာပေတရုတော်မှဒီလိုပဲရှောက်တာဖြစ်ငါလည်းရှောက်မှသောရှောက်ကြည့်လေတော်သူရှောက်ကြည့်လေနင့်မှာပဲပေတရုကဒီတိုင်းရှောက်ချင်လို့ရှောက်တာမဟုတ်ယေရှုကြည့်ရှောက်လို့ဖြောင်းနေတာအာပေတရုတော်လို့တော့ငါလည်းလှုပ်လို့ရသွားမလှုပ်နဲ့နင့်မှာပဲဘာတော့သူစာနာနဲ့သွားတာလေပေတရုကသခင်ရှုကိုကြည့်ပြီးသွားတာမတူဘူးတော်ဒီလောကကြီးမှာစကားနှခွန်အားပေးခြင်းနဲ့နံပါတ်၁စာနာနဲ့မသွားနဲ့နင့်မှာပဲယူပါယုံနဲ့ဖယောင်းကိုကြည့်ပြီးသွားပန်းနိုင်ရောက်သွားမှာတောင်ပီတရုကသူယုံကြည်ခြင်းရှိတဲ့အခါသုံးမှာတန်လျာတွေကင်းအောင်သွားတယ်သူလျှောက်တဲ့ခြေထောက်ကဖြောင်းပြီးโอเคတယ်သူလျှောက်နိုင်တယ်တကီရှုကလည်းသူ့ကိုလှမ်းကြည့်တယ်သူလည်းတကီရှုကိုကြည့်တယ်တကီရှုရဲ့အာယုံစိုက်ခြင်းခံရတဲ့သူရဲ့အသက်တာမှာမဖြစ်နိုင်တာမရှိဘူးဆိုတာအဲ့မှာမတွေ့ရဘူးပြောပြမယ်တခီယေရှုအာယုံစိုက်ခြင်းခံရတဲ့သူရဲ့အသက်တာမှာမဖြစ်နိုင်ဘူးဆိုတာမရှိဘူးဆိုတာတွေ့ရတယ်။အော်ဒီကနေ့ကျွန်တော်တို့ဘယ်သူအာယုံစိုက်ခြင်းခံနေတာလဲစဉ်းစား။လောကအရာတွေကအာယုံစိုက်ခြင်းကိုသင်ခံနေတာလား။သင်အလုံးရှင်ရဲ့အာယုံစိုက်ခြင်းကိုသင်ခံနေတာလား။သင်ဟံဂိယုစိုက်မဲ့သူရဲ့အာယုံစိုက်ခြင်းကိုသင်ခံနေတာလား။ဒါပေမဲ့တခီယေရှုရဲ့အာယုံစိုက်ခြင်းကိုခံနေတာလားစဉ်းစား။တခိယေရှုအာယုံဆိုင်ခြင်းခံတဲ့သူရဲ့အသက်တာမှာအံ့ဩဖွယ်ရတယ်တော့တွေ့ရတယ်။တခိယေရှုကပေတရုကိုအာယုံဆိုင်နေတာ။တော့ပေတရုမှာအံ့ဩဖွယ်ရတယ်တော့တွေ့ရတယ်။ပေတရုကလည်းတခိယေရှုကိုပဲကြည့်တာအာယုံဆိုင်နေတာ။အဆင်ပြေနေတယ်။အဲ့ဒီချိန်မှာပဲအဲ့လိုအဆင်ပြေနေတဲ့ချိန်ဘုံဆိုဘာတော့ဖြစ်လဲ။မာသဲခန်းကြီး၁၄အငယ်30 30တော့ကဲအငယ်30မှာလေပြင်းကိုမြင်လင်ကြောက်လန့်၍နှစ်မုန်းသူတွေရှိတော့။ကဲမတော်မူပါသခင်ကိုဟစ်ကြော်လိမ့်မယ်။ယေရှုကြည့်နေတဲ့လေပြင်းကိုတော့ကြည့်လိုက်တာဘေးကိုကြည့်တာမဟုတ်နော်လေပြင်းကိုကြည့်တာကျောက်တော်များထင်တာအော်ပေတရုကယေရှုမကြည့်ပဲဘေးကြည့်လိုက်တာလေနို့ကျောင်းကဘေးကြည့်တယ်လို့ပြောဘူးလေပြင်းကိုကြည့်တယ်လို့ပြောတာအဲကျောင်းကတခြားဖာအဲအသိဖို့လို့အခုအဲ့ဒါကိုကျော်ရှင်းပြတော့လေပြင်းကိုကြည့်ပြီးတော့ကြောက်သွားကြောက်သွားလေပြင်းကိုကြည့်ပြီးနှက်သွားတာအော်ဒီမှာအချက်၃ချက်ဒီအဖြစ်ပြမှာကျွန်တော်ပြောပြချင်တယ်နောက်တစ်ခုကတော့ချက်လေပြင်းကိုကြည့်လို့ယုံကြည်ခြင်းပေတရုကြာသွားတာမဟုတ်ဘူးယုံကြည်ခြင်းကြာလို့လေပြင်းကိုတော့ကြည့်တာနားမလည်ပြောတော့သခင်ရှုကြည့်နေတဲ့ယုံကြည်ခြင်းကနေကြာပြီးလေပြင်းကိုတော့ကြည့်လိုက်ဘဝမှာတစ်ခါလေးထင်တယ်
里边记录用几件家伙的才弄坏了，用几件家伙里边多精明啊！当六在台湾骂他吧，用几件家伙的，表姐，也许我记得多，用几件洗的，都免洗的都用你的，也许我记得得他用几件家，一家的得他再加小几多来嘛，几件下的小几啊？包括说都用几件家伙，几件下吃几啊？里边用几来？当机来，尿机来，血机来，闹机来，笑屁的。到比如说，里边记录用几件假了，没后报。都听下用几件假到了，里边有几米了。完了，也许记你的用几件啊呢？也许没记到数的呀，都用几件假呢？当地里边多记的，当地吃一记的。里边记录用几件假，这么后报。都听嘛，用几件假的路，耶稣没记着了。用几件没假的多，耶稣呗，阿弥记的，都用那票都对的，阿弥记的。当年的人也得打嘛，用几件没假子的。风把 tree down 了，别那么些，风往假多了，变多路样。干把 tree 假了，变烂路样。路阿听嘛，用几件假多些，几件还小几的，标准还是小标。漏钱啊，少漏着了，哎嘛，哎哎，就是搞呢。他都用几件假路里边的钱，他讲都念他，他不忘嘛。用几件假的都也在他嘛，没他里边我记得的，几钱啊少记得的，哎，你都也在他嘛，你忙真记得的，有点那多了。这老一波少年的都要有点那多少有点的 suddenly 有点到底呢就是用几件家人有点那的到底呢他用几件家都没有就是说用几件的没多少年但用几件都快用几件没事别的人谁都能没对呢表明的别的人谁对的说用几件的没多少年到这种米给什么一多来呀叫龙里扎的叫米得吃的得里扎的这个你听到他龙来里扎太的米给高诺得用什么一吃的高诺米给吃的这就是这种那没有都比多了叫一堆用几件那钱的那用几件的叫米给用几件得阿高叫入毕业的阿母呀用几件阿母呗哎用几件阿片没哎数当件阿片没培养的看啊你也内地大文有你了。到了看你这个大米就米巴里亚逼了啊水逼嘛喂逼嘛哎逼嘛带逼嘛嘎逼嘛逼嘛逼嘛呼啊逼嘛逼啊逼嘛你可以先逼没听啊路吧的。他说哎他也记得用几件阿姆你可以培养不老用了嘞。哎用几件阿姆逼啊。过不老培养用他嘞哎用几件阿姆逼的呀。苏道年阿妹辈啊嘛，七毛年阿妹辈啊嘛，大都没有。哎，你苏道年是嘛？哎，你永吉年是嘛？哎，你七毛年是嘛？你可怜啊，在咱们表来嘛。咱那辈来的阿妹，属于他头辈来的，看不见嘛，都在表来喂。因他龙辈来不老，对毛苗族单单够拿喂。差妹嘛，路来嘛，表话无路话，以前的培养阿妹辈啊。叫米给什么一朵浪影，对米朵，叫李家嘞。这种阿米啊，冬天嘅，培养嘛细嘅，蛮你得的阿得的票，就是冬天嘅。哎，你呀，这种人你提培养到位了。你老家姨妈，培养嘛细嘅，蛮你得的阿得的，一级的。那就培养嘛熟嘞，你得的，熟嘛到嘞，你得的，培养好就那么到嘞，你得的，培养就嘛到嘞，你得的。check the low lead needed the attitude over era jong ji jin wa ja si da jong ji jin ja bi so nit daw ma ya la nit daw ma ma ja raw ga yauk de yauk go phit da au pi tu ji li jong ji jin ja lo nit da ba ya la taw jong ji jin ja raw li bin wa ji li bin ji raw nit da ba taw
တော်နမတိအရေးကြီးတယ်ယုံကြည်ခြင်းမကြစေနဲ့ယုံကြည်ခြင်းကြရင်ကြည်ခြင်းဟာကြည်မယ်ပြောခြင်းဟာပြောမယ်လှုပ်ခြင်းဟာလှုပ်တော်မယ်နှစ်တော်မယ်တောင်ယုံကြည်ခြင်းကြလို့မရကေရမနှစ်ကတော့ခဲဆက်ဖတ်ကြည့်မယ်ယေရှုသည်လက်တော်ကိုဆန့်၍လက်တော်ကိုချက်ချင်းဆန့်၍ပေတုကိုကင်တော်မူလျက်ယုံကြည်အားနည်းသောသူအပေးကြောင့်ယုံမာသောစိတ်ဝန္ဒနည်းဟုမိတော်မူ၏အဲမှာဒုတိယချက်တော့ပထမချက်တော့အဖြေကအဲမှာလာတာတကယ်ရှိတော့မင်းဘာလို့လေဘင်းကြည့်ရလဲလို့မမေးဘူးနော်တော်ဒီရွှေမေးရမှာမင်းဘာလို့လီပင်းကြည့်တာလဲလို့မေးရမှာအင်းရွှေလီပင်းကြည့်တာလဲလို့မမေးဘူးမင်းဘာလို့ယုံကြည်အားနေတာလဲလို့မေးတာအေးကြည့်ပါလေချက်တော့ညီကောင်မောင်ကချက်တော့သတ်တာမှာအဲ့ချက်ရေးကြည့်တယ်ယုံကြည်အားနေလို့လီပင်းကြည့်တာတော်ဒီရွှေလည်းမေးတယ်မင်းဘာလို့ယုံကြည်အားနေတာလဲယုံကြည်အားနေတာတော်ဒုတိယချက်ဘာသွားတွေ့ရလဲဆိုတော့လူတယောက်တခင်ရွှေဘလောက်ယုံတယ်လဲမယုံတယ်လဲဆိုတာတခင်ရွှေဘာဖြစ်နေလဲတိနေတယ်ဆိုတာအဲ့ဒါကိုတွေ့ရအဲ့ဒါအရေးကြီးတယ်ဒုတိယချက်တခင်ရွှေယုံတာတော့ဗစက်ကပဲယုံတာတကယ်ယုံတာလောကကြီးမှာဘသူတွေဘာပြောပြောဒီသခင်ယေရှုကငါရဲ့ကယ်တင်ရှင်ပဲငါဘဝတော့ထာဝရကာလတာဝန်ယူတဲ့ဖခင်လို့အကျွေးမဲ့ယုံအဲယုံရင်ယုံတဲ့တိုင်းတော့တာဝန်ယူမယ်ဖခင်နာမဘုန်းကြီးပါစေယုံရမယ်ယုံရဲရချက်ပေါ်လို့ကသူကိုယ်ဝယ်တဲ့ယေရှုသူအကျွေးမဲ့ယုံတောင်းသူဘာပြောလဲငါအသက်ရှင်သည့်အရာမှာခရစ်တော်ဖြစ်တယ်ငါအသက်ရှင်သည့်အရာငါပေါ်လူဖြစ်တယ်လို့မပြောဘူးငါသက်ရှင်နေတာအားလုံးကယေရှုပဲတဲ့။အစ်သေးလေးမူကတာပြုတ်ကျိုးရှိတယ်။ရှင်သည်ဖြစ်စီသေသည်ဖြစ်စီဘယ်လိုအခြေအနေဖြစ်ဖြစ်ယေရှုတော့ပဲတဲ့။သူကအပြတ်ကိုပြောတာ။တောင်းတကယ်ကျွန်တော်တို့သက်တာမှာကျွန်တော်ရဲ့ယုံကြည်ခြင်းအားနဲ့လားအားကြည့်တာဘလောက်ယုံလဲမယုံတာအကုန်သိတယ်လိမ်လို့မရအောင်။တောင်းခုပေတို့တန်းသိတယ်လေ။ဟောမင်းလေပင်ကြည့်တော့မင်းနှစ်မှာပေါ့အဲ့လိုမပြောဘူး။မင်းဘာလို့ယုံကြည်ခြင်းအားနဲ့လား။မင်းအားနဲ့လို့နှစ်တာပေါ့။အားနဲ့တော့လေပင်ကြည့်တယ်ကြည့်တော့နှစ်တာပေါ့။တော်ကျွန်တော်ဘယ်လောက်ယုံလဲဖះသိတယ်မိတ်ဆွေကျွန်တော်ယုံကြည်ခြင်းကြလို့မရအောင်နံပါတ်1နံပါတ်3တတိယချက်တတိယချက်ကတော့အဲ့ချိန်မှာပဲတခေရှော့မေးပြီးသူ့ဘေပေါ်ဆွတ်တယ်လေလေပေါ်သူ့ရောက်ကြတယ်လေဒီငိန်လေလေပေါ်ရောက်မှလေငိန်သွားတာနော်ပေတရုကဒီယုံကြည်အားနဲ့လို့လေပြင်းကြည့်ပြီးနေတယ်ဒါပေမဲ့ तू ကနစ်နစ်ချင်းပါသခင်ရှုလန်းအော်လိုက်တဲ့ခေါ်လိုက်တဲ့အရာအဲ့မှာလေနည်းနည်းလေးထူးခြားတဲ့တစ်ချက်လေးနည်းနည်းပြောပြချင်တယ် तू ပထမတော့ယုံကြည်ခြင်းအစစ်နဲ့ကြည်ပြီးရှောက်နေတာဖြောင်းနေတော့ဒါပေမဲ့ယုံကြည်အားနေပြီးလေပင်ကြည့်တော့နစ်တဲ့ချိန်မှာ तू ကခေါ်ရတဲ့အဆင့် ठी ပြန်ဖြတ်သွားတာကြည်တဲ့အဆင့်ကနေခေါ်တဲ့အဆင့်ပြန်ဖြတ်ပြန်ပြောမယ်ပထမကြည်ရင်နဲ့ခြေထောက်ကရှောက်တာရေပေါ်ရှောက်လို့ရဒါပေမဲ့ယုံကြည်အားနေပြီးလေပင်ကြည့်တာနစ်တယ်။တောက်သွားကြည်ရင်နဲ့ရှောက်ရတဲ့အနေထားမဟုတ်တော့ခေါ်ရတဲ့အဆင့် ठी ဖြစ်သွားတယ်။တခေုံလန့်ကောတော့ကဲမရောဘူးပါတခေ။သူ့ယုံကြည်ရောကြည်ရပထမတော့ကြည်နေရင်နဲ့ okay နေတာသွားလို့ရတယ်။ဒါပေမဲ့ကြာသွားတဲ့အခါဘာအဆင့်ရောက်လဲခေါ်ရတဲ့အဆင့်။တခေရှုစွဲထူရတဲ့အဆင့် ठी ပြောက်သွားတယ်။ပထမတော့သူယုံကြည်ခြင်းကောင်းတဲ့ခါသခင်ကျိုးဘာဆွဲထူကြမလို့သခင်ကျိုးကြည့်ရင်လည်းသူ့ခြေထောက်ကဖြောင်းနေတာဒါကိုပြောချင်တာတော်တော်လေးကျွန်တော်ဘဝမှာသခင်ကျိုးကြည့်နေရင်လည်းခြေထောက်ကဖြောင်းနေရမယ်အဲတိုင်းဆက်သွားသခင်ကျိုးလာဆွဲထူရတဲ့အဆင့်သခင်ကျိုးခေါ်နေရတဲ့အဆင့်ဟာသခင်ယေရှုဟာကေဘောင်းလို့ဘောင်းအဲ့ဒါမဟုတ်တော့သခင်ယေရှုကြည့်ပြီးသခင်ယေရှုနဲ့ပြုံးပြီးသွားပြီးတော့ဟာလားလောကကြီးမှာတကယ်ဝမ်းမြောက်စွာသခင်ယေရှုနဲ့ဟာလားအကြည့်ချင်းစုံပြီးတော့ဝမ်းမြောက်ပြီးတော့ဟာလားမျက်လုံးချင်းစကားပြောနှလုံးသားချင်းစကားပြောနှုတ်နဲ့စကားပြောပြီးအဲလိုသွားတဲ့ဆင့်နဲ့သွားမှာဝုံတိုင်းပြုတ်ကြသခင်ရှုကလာခဲ့ဝုံတိုင်းပြုတ်ကြသခင်ရှုကလာခဲ့အဲ့ဆင့်မဟုတ်ဘူးသာအော်ခေါ်ဟာလို့ပေါ့နည်းပါလို့ပေါ့လာခဲ့ပေါ့လာခဲ့ပေါ့ကိုရောအဲအဲလိုဆင့်မဟုတ်ဘူးကျွချီပြီးသွားနေတဲ့အဆင့်ဖြစ်နေမှာမျက်လုံးချင်းစကားပြောပြီးသွားနေတာနှလုံးသားချင်းစကားပြောပြီးသွားနေတာအရေးကြီးပါတယ်တောင်းလဲကြည့်လေအခုကဝုံတိုင်းပြုတ်ကြဟာကိုတော့ကဲပါအောင်လုတ်ပါအောင်ဆိုသခင်ရှုကပြန်ဆွဲ
အဲ့ဒီအဆင်းရောက်သွားတာပြီသူရုတ်တရက်ရောက်သွားတာနော်အဲ့ဒါဘာကြောင့်ရောက်တာယုံကြည်အားနဲ့လို့ရောက်သွားတော့ဘောမှာယုံကြည်အားမနေနေစီနဲ့ဆိုအဲ့ဒါပဲအဲ့ချက်ရေးကြည့်တယ်ကြည့်လျှောက်နေရတဲ့အဆင်းကနေအော်ခေါ်ပြီးတော့ပြန်လာခဲ့ပါအောင်လို့ခေါ်ရတဲ့အဆင်းတော်ဖြစ်သွားတယ်ကဲပေတရုသတ်တာတော့အဲ့ချက်မှာဘယ်သခင်ရှင်ကလှမ်းဆွဲခေါ်ပြီးဘေဘော်တင်လိုက်တယ်လေဘော်တင်လိုက်တာလေးငိန်တော့တာတော့တတိယချက်ကပါသွားတွေ့ရလဲဆိုသခင်ယေရှုဆွဲခေါ်တဲ့နေရာကိုပါသွားပြီဆိုလေငြိမ်သက်ခြင်းတော့သူပါလာအဲ့ဒီနေ့တင့်သက်တာမှာနေ့တိုင်းအလုတ်ရဲ့ဆွဲခေါ်ခြင်းငွေကြေးရဲ့ဆွဲခေါ်ခြင်းအခြားယာတွေရဲ့ဆွဲခေါ်ခြင်းဒုစရိုက်ရဲ့ဆွဲခေါ်ခြင်းတွေနောက်ပါသွားမှာမဟုတ်ဘူးသခင်ယေရှုဆွဲခေါ်ခြင်းနဲ့တင်ပါသွားပါသွားပြီဆိုသခင်ယေရှုဆွဲခေါ်ခြင်းနဲ့ပါတဲ့သူရဲ့သက်တာမှာငြိမ်သက်ခြင်းပါလာပြီးသားပဲကြောက်ကြည့်လေပေါ်ရောက်တဲ့ကလေငြိမ်သွားပြီတော့ဆရာလေပေါ်ရောက်အောင်သခင်ရှုရဲ့ဆွဲခေါ်ခြင်းကိုပေတရုကခံလိုက်တဲ့အခါဒီလေပြင်းတစ်ခုလုံးသခင်ရှုတကူတော့ငြိမ်အောင်လုပ်လိုက်တာတော့ဒီဟာကိုဘာသွားတွေ့ရလဲဆိုဘဝမှာတဲ့သခင်ရှုနဲ့သွားနေရင်တဲ့အိမ်ဝင်လာမဲ့လေပြင်းကြီးတဲ့အသက်တော်ဝင်လာမဲ့မုန်တိုင်းကြီးတဲ့မိသားစုဝင်လာနိုင်တဲ့လေပြင်းတွေကိုသခင်ရှုကငြိမ်အောင်တစ်ခါလေးလုပ်ပေးနိုင်ဒါပေမဲ့ခေရှုခေါ်တဲ့နေအောင်သင်ရပါဖြစ်လေပါသွားဖို့လိုတယ်လေပေါ်ရောက်တော့လေငိမ့်တယ်လေဆိုတော့နှုတ်ွက်တော်ပြောတယ်နှုတ်ွက်တော်လေးကြောက်ပါပဲငိမ့်ကြသွားတော့ဒီနေ့ကျွန်တော်ရဲ့အသက်တာမှာခေရှုဆွဲခေါ်တဲ့နေအောင်ပါသွားတော့ကိုသွားချင်တယ်ရှောက်သွားလို့မြောက်ကိုလုံးချင်တယ်ရှောက်လို့လို့မြောက်တခေရှုဆွဲခေါ်တဲ့နေအောင်ပါအဲ့ဒီပုံမှာမှငိမ့်အောင်လေငိမ့်အောင်သခင်ရှုကတာဝန်ထပ်ယူတာဖြစ်တယ်တောင်ဒီကနေ့ပေတရုရဲ့သက်တာဒီကနေ့နံပါတ်5အချက်ယုံကြည်ခြင်းနဲ့ပတ်သက်ပြီးယုံကြည်ခြင်းအပြင်တန်လျာကင်းလို့ပြီးအသက်ရှင်နိုင်တယ်ပေတရုပထမယေရှုကိုကြည့်ပြီးယုံကြည်ခြင်းရှိတဲ့ကတန်လျာကင်းတယ်ရှောက်တာဖြောင်းနေတာပဲကြီးပေါ်အဲ့ဒီဆင့်ရနေပြီးတော့ယုံကြည်ခြင်းကြလို့လေပြင်းကြည့်လို့နစ်ပြီးသခင်ရှုအော်ပြီးသခင်ရှုပြန်ဆွဲတင်ရတဲ့အဆင့်ထိသူပြန်ရောက်ပေါ်တောင်ဒီကနေ့ကျွန်တော်ကသခင်ရှုကြည့်ပြီးတော့ရှောင်းစွာရှောင်းနေတဲ့သက်တာသခင်ရှုကိုကြည်ပြီးသခင်ရှုဆွဲခေါ်တဲ့အရာပေါ်မှာသွာလာနေတဲ့အသက်တာထဲမှာနေရင်ကျွန်တော်စိုးရင်ပူပန်စရာမလိုပါဘူးသခင်ယေရှုကကျွန်တော်ကိုတာဝန်ယူသွားမှာဖြစ်ချောင်းအပီးရင်နောက်ဆုံးဖြစ်ပျက်လေးတခုပြောပြီးငုံချုပ်ချင်တယ်တခါတော့ကဆရာကြီး George Muller ကိုလူတစ်ယောက်ကမေးပါတယ်ဆရာကြီး George Muller ကသူတငယ်ချင်းရဲ့သားနှစ်ယောက်ပြောင်းလဲဖို့သူဘယ်နှစ်နှစ်ဆုတောင်းခဲ့ရလဲဆိုတော့52နှစ်ဆုတောင်းခဲ့ဆေဂျော့ချ်မူလာအတော့ဆေဂျော့ချ်မူလာရဲ့တငယ်ချင်းသားနှစ်ယောက်ပြောင်းလဲဖို့သူ52နှစ်ဆုတောင်းရတဲ့ကြောင့်ဆေဂျော့ချ်မူလာကိုမိပါတယ်ဆရာကြီးတဲ့အဲ့ဒီလူငယ်နှစ်ယောက်ပြောင်းလဲဖို့နှစ်ပေါင်းများစွာဆုတောင်းတာတော့ဟုတ်ပြီတဲ့သူတို့အမှန်ပြောင်းလဲဖို့ဘုရားသခင်အလိုတော်ရှိမယ်ထင်လို့လားတဲ့လူကြောက်ကမီးတယ်အဲ့မီးတဲ့ကဆရာကြီးကဘာပြောလဲဆိုတော့သူတို့ပြောင်းလဲစီခြင်းလို့တဲ့ဘုရားသခင်ကသူတို့ပြောင်းလဲဖို့အလိုတော်မရှိဘူးဆိုရင်ငါ့ကို52နှစ်တောင်ဆုတောင်းခိုင်းမှာမဟုတ်ဘူးတဲ့ငါနေ့တိုင်း52နှစ်ဆုတောင်းကြတဲ့ကဒါဘုရားအလိုတော်ရှိလို့ဘုရားငါ့ကိုတောင်းခိုင်းနေတာသူတို့လည်းတကယ်ပြောင်းလဲမှာအကြီးသူတို့ကမပြောင်းလဲဘူးဆိုရင်လည်းဘုရားကငါ့ကို52နှစ်ဆုတောင်းခိုင်းမှာမလားဘုရားအလိုတော်ရှိလို့ဆုတောင်းခိုင်းတာပေါ့တကယ်လေးဆေဂျော့ချ်မူလာပြောတာမှန်တယ်ဒီ52နှစ်လုံးဘုရားကအလိုတော်ရှိလို့ငါ့ကိုတောင်းခိုင်းနေတောင်းခိုင်းတဲ့တိုင်းငါတောင်းနေသူတို့လည်းပြောင်းလဲတယ်တကယ်လေးမှန်တယ်အဲ့လူငယ်နှစ်ယောက်ကတစ်ယောက်ကဆရာကြီးဘုံတော်မဝင်စားခဲ့ဆရာကြီး George Muller ဘုံတော်မဝင်စားခဲ့တစ်ယောက်ပြောင်းလဲတယ်တစ်ယောက်ကဆရာကြီးရဲ့ဇာဗနာချတဲ့နေ့မှာပြောင်းလဲတယ်နှစ်ယောက်လုံးပြောင်းလဲတယ်ဒါပေမဲ့အဲ့လူငယ်နှစ်ယောက်အတွက်ဆရာကြီး George Muller 52နှစ်ဆူတောင်းခဲ့ရဒီကနေ့ချက်တော်ညီကိုမောင်မသင်ကြီးမားတဲ့အရာအတွက်သင်ဘယ်နှစ်တောင်းပြီးပြီလဲဆရာကြီး George Muller ရောလူငယ်နှစ်ယောက်တော့52နှစ်ဆူတောင်းဘူးပြောင်းလဲတယ်တကယ်ပြောင်းလဲတယ်ဆရာကြီးကပြောတယ်ပြောင်းကြည့်အလိုတော်ရှိလို့ငါတောင်းခိုင်းတာပေါ့သူတောင်းတယ်တကယ်လည်းပြောင်းလဲတယ်ဟိုကတကယ်နဲ့သင်လဲဆုတောင်းပါသင်တောင်းနေမယ်လို့ယုံကြည်တယ်အာမရှောနဲ့ဆက်တောင်းကြီးမားတဲ့အရာတွေဖခင်သခင်ကလုပ်မယ်ဆိုသင်ကိုများများဆုတောင်းဖို့အချိန်ပေးတတ်တယ်
တောင်ဘုရားသခင်ကအကောင်းဆုံးဆိုနောက်ဆုံးမှပြီးတယ်ကာနမြေမင်္ဂလာဆောင်မှာအကောင်းစားနောက်ဆုံးမှရတင်တဲ့တော့လည်းအကောင်းစားတွေရှိတယ်စိတ်တမကြနဲ့နေ့တိုင်းယုံကြည်ခြင်းနဲ့ဆုတောင်းဆိုင်ဂျော့ချ်မူလာတော့52နဲ့ဆုတောင်းရသေးတာပဲသင်ဘာလို့မတောင်းနိုင်ပါလဲဆုတောင်းတင့်တော့အကောင်းစားတွေဘုရားသခင်ကပြင်ဆင်ထားမှာဖြစ်တယ်ကျွန်တော်ရောက်ချင်းစီတိုင်းဖြတ်ရှင်တာ၍ကောင်းချီးပေးပါစေရင်သက်ချင်းရှိပါစေကျွန်တော်ပြန်လည်တွေ့ဆုံကြပါစို့ကျွန်တော်ချိန်ညာစရာတော့ကျွန်တော်နောက်ပါညနေညမစံတော်ချိန်3နာရီခွဲစ2နာရီခွဲမှာကျွန်တော် live လုပ်မှာပဲကျွန်တော်နောက်ပါညနေပိုင်းမှာကျွန်တော်မင်္ဂလာဆောင်တစ်ခုလက်ထပ်ပွဲတစ်ခုအစီအစဉ်ရှိတဲ့တကြောင်ကျွန်တော်နေ့လည်2နာရီခွဲမှာကျွန်တော်တနာရီကြိုပြီး live လုပ်မှာဖြစ်ကြောင်းမြေတားရက်ခံလို့ရတယ်နောက်ပါတညနေပဲ2နာရီခွဲလွှတ်မှာဖြစ်တယ်ကျန်တဲ့နေ့တွေကတော့ခါတိုင်းအချိန်တိုင်းဖြစ်ကြောင်းပေါ်ပြလို့ရတယ်။နောက်ပါညနေကျရင်တော့ဒီယုံကြည်ခြင်းနဲ့ပတ်သက်ပြီးအချက်6ကိုကျွန်တော်စပ်ပြီးစင်ကြင်ခွန်အားယူနားထောင်သွားမှာဖြစ်ကြောင်းပေါ်ပြရင်ဆုတောင်းကောင်းကြီးခံယူတဲ့အစီအစဉ်ရုပ်သိမ်းကြပါဆို။ခမီးတော်ဖခင်မြတ်တာတော့သားတော်ယေရှုခရစ်တော်ဖခင်ခြေဆုတော်ဒုက္ခဒုက္ခဘလို့ရှိပါစေကျွန်တော်တို့ကိုလမ်းပြဖို့ဆောင်နေ။တရှောင်းဝန်းကြောင့်ဖခင်ကွယ်ကာဆောက်မှန်ခြင်းစီကြည့်ရှုတဲ့ဓမ္မပရိသတ်များမြန်မာပြည်နဲ့ကမ္ဘာကြီးပေါ်တို့တလကောင်ထုသပိတ်ဒီကနေ့မွေးနေ့ကြောက်တဲ့ကရော့သားကြီးအန်ကယ်ရစ်ချတ်ဒီကနေ့မွေးနေ့ရှင်ရဲ့တက်တာကျော်ဝပြည့်စုံတဲ့ကောင်းကြီးစနီးတဲ့အန်တီအဒီနာနဲ့ကွာကိုမောင်မပဇော်သီရောမှာစာအီမာရီမဲလ်ဗင်တို့မှာစာမိသားစုသီသီအိုဟာနာဟုံးမိသားစုအားလုံးပေါ်တို့တလကောင်အထူးဖြင့်နော်နိုရာဒီကနေ့ကြောက်တဲ့မွနီမာဒီကာလာအစင်မြကိုတော့ကောင်းကြီးခန်းစားရလျက်မကီတင်နဲ့ကွာအထူးဖြင့်ဒီလာထဲမှာမွနီကြောက်တဲ့အဖီဒေါခင်ထားရီသကူးစလေးနဲ့တင်ချောဖျားတာဝင်ယူလို့သာသမီမြင့်မြတ်များရဲ့အသက်တာကျွယ်ဝပြည့်စုံခြင်းတက်ရောက်လျက်အထူးဖြင့်ကိုတော့သမီလုံးလုံးနဲ့ကွာမွနီရှင်ရဲ့မိသားစုအားလုံးပေါ်တို့တလကောင်ဒီကနေ့မွနီချောက်တဲ့ဆမဝန်ဒီနဲ့ကွာခေမွန်တဲ့ဒေါက်တာကော့ကော်နဲ့မိသားစုအားလုံးပေါ်တို့တလကောင်ထုသပိတ်ကြမှာချင်းအာနေဗီစေယုံတင်ထားလေးရှိတယ်ကိုရောသမီးကြီးနော်ဒေးဇီစေယုံတင်ထားပြီမဲ့အွန်လိုင်းကနေကြည့်ရှုခဲ့ကိုရောကောင်းမြတ်ချမ်းဝန်ခံခြင်းကြောင့်ခံစားရတဲ့ဝိညာဉ်ပျောက်ကင်းခြင်းစေယုံစေကမှာကုသနေတဲ့သူတွေအကုန်ချမ်းမာခြင်းမင်္ဂလာနဲ့ပါလေကြောက်တော့သူတွေရဲ့မိသားစုပေါ်ကောင်းချီးခံစားရခြင်းဘုံတော်ဝင်စားတဲ့သူတွေရဲ့ကြံရှိတဲ့မိသားစုတွေပေါ်ဖျားသခင်လက်တော်ကွယ်ကာခြင်းယနေ့မွေးနေ့ရှင်များနဲ့တကွချစ်ရှုတဲ့ online ပရိသတ်များမြန်မာပြည်နဲ့ကမ္ဘာကြီးပေါ်တို့ယနေ့မှစပြီးကာလအစဉ်မြဲကောင်းချီးဖြာဖြာတက်ရောက်တည်ရှိတည်နေပါစေတော့အာမင်ဂျေဇုတင်ပါလေဂျေရှုခွန်အားယူတဲ့ဓမ္မပရိသတ်အားလုံးကိုဖြတ်ရှင်သာ၍ကောင်းချီးပေးပါစေငြိမ်သက်ခြင်းရှိပါစေကျွတ်ပြန်လေတွေ့ဆုံကြပါစို့天地美那奈奈的，侬一旦对我离过起来耶，难得他拢见奈古。阿伯喊贝西我妈妈的呀，起出多的奈奈的。